ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ကိုယ်ကလည်းမန်လေးသူဖြစ်တဲ့အတွက်ကြောင့်လို့ကိုယ့်ရဲ့မန်လေးမှာရှိရဲပေါ့နော်ဒီမန်လေးသူမန်လေးသားလေးတွေကိုငွေကြက်တစ်ထောင်နဲ့ပဲအရသာလည်းရှိရမယ်တန်လည်းတန်ရှိရမယ်ပြီးတော့မှဒီတန်တန်လေးနဲ့စားနိုင်အောင်လို့ညီမတို့ဒါဖွင့်ပြပေးသွားတာပါရှင်ဟုတ်ကဲ့ပါ ตรงท่าได้ซีเรียสอ่ะตลอดไม่ได้ตัวเปล่าจ๋าเลยปอนเนาะญาติมาจะตลอดไม่ได้จ๋าแซนอ่ะซะปอนเนาะแซนกางลี่ตรงไปท่าจ๋าปอนเนาะใส่บ่พูดอย่างงี้แกจ๋าหนูนี่ตะเงินจริงนี่เนาะมวยนี่ตะคู่ชื่อโหลทําไมพูดได้หลูจินาชื่อง้าก็เปล่าง้ากูไรลุบไปเหมือนสุบิแล้วกูไรเป็นแม้แคมไปแล้วเลยลุบไปเลยปอนเนาะไอ้ลุเมียวหลูว้าล่ะยังว่าตาปาล่ะ ว้าใส่มั่วยะบี ငါဖယ်ရတယ်ဒါကြောင့်ငါးနဲ့တန်းတလုံးဒါကြက်သားနဲ့အာလူဒါကြက်ဥဒါစိတ်ကြောအရင်ဟင်းကကြတော့ဒီရပါမယ်ဦးဟိုပါပြီးတော့အရင်ဟင်းတမျိုးပါတယ်ပြီးရင်ဒီရတပွဲကိုကောရခါတိတက်ကျော်ယူမယ်တော့ငါးရမရေသိတောင်းငါးရဦးညူရဲတုတ်လည်းရပြီဟုတ်တယ်ဒီနေ့မှတုံရမြတ်ဟုတ်ကဲ့ဟုတ် အဲ့ညီမတို့အရင်ဝမ်းတာရယ်ပေါ့နော်ဒီဆိုင်လေးဖွင့်တဲ့ရွယ်ချက်ကိုကညီမတို့ကအရင်ကတည်းကပေါ့နော်ညီမတို့ထမင်းမှုတွေဆိုအများနဲ့လှူတယ်ဒါပေမဲ့ပို့ပြီးတော့မှဖွင့်ပြသွားတာကြာလုံခဲ့တဲ့ညီမတို့ဖေဖော်ဝါရီလ26ရက်နေ့ကပေါ့နော်ညီမတို့ထမင်းမှုတွေသွားလှူရယ်ပေါ့အဲ့ဒီအချိန်မှာတော်တော်များများဒီခက်ခဲတယ်အဲ့တော့ညီမတို့လည်းဒီနေ့လည်းစားဖြစ်ဖြစ်ညစာဖြစ်ဖြစ်ထမင်
ကိုကိုရလည်းမန်လေးတို့ဖြစ်တဲ့အတွက်ကြောင့်လို့ကိုရဲ့မန်လေးမှာရှိရဲပေါ့နော်ဒီမန်လေးတို့မန်လေးသားလေးကိုငွေကျပ်တစ်ထောင်နဲ့ပဲအရသာလည်းရှိရမယ်တန်လည်းတန်ရှိရမယ်ပြီးတော့မှဒီတန်တန်လေးနဲ့စားနိုင်အောင်လို့ကျမတို့ဒါဖွင့်ပြပေးသွားတာပါရှင်အဓိကတော့အမားတို့ကပုံမှန်လည်းအများနဲ့လူနေကြဆိုတော့လူချင်းနဲ့စိတ်နဲ့ရောပြီးတော့မှဒီတစ်ထောင်နဲ့အရသာရှိရှိလေးစားစေချင်တဲ့စိတ်နဲ့ဖွင့်ပြသွားပါပေါ့နော်အမားတို့ကသုံးထားတဲ့စီရီယာစားတော်တော်များများလည်းပြောကြရဲပေါ့နော်ကျမပဲစီတန်ကိုပဲသုံးပြီးတော့မှချက်ပြုတ်ပေးထားတာပြီးရင်ဒီမှာကျတော်တော်များများကြကြဆန်အားအစပေါ့နော်ဆန်ကောင်းလေးသုံးပေးထားကြပေါ့เนาะအဲ့လိုသုံးပေးထားရတဲ့အတွက်ကြောင့်မလို့အမားတို့ကဈေးတန်တန်လေးနဲ့အဲကိုကလည်းလှူတယ်ကုလည်းကုညီပေးနိုင်တယ်ဆိုရယ်စိတ်နဲ့အဲ့ဒီစိတ်လေးနဲ့ဖွင့်ပြသွားတာပါရှင်ဟုတ်ကဲ့ပါအမားတို့ကလေအခုမှဖွင့်တာ3ရက်ပဲဒါပေမဲ့ပေါ့เนาะအလုံးကတော်တော်များလဲဒီဆိုင်လေးကိုရေရှည်တည်တဲ့စေချင်တယ်ပေါ့เนาะအဲ့တော့ကျတော့အမားကလည်းတက်နိုင်ဆုံးစေတနာရှိထားပြီးတော့မှရေရှည်တည်တဲ့အောင်ကြိုးစားမယ်နောက်ကျရင်အမားတို့ဒီဆိုင်လေးလည်းအများကြီးဒီဖွင့်ပြဖို့အတွက်လည်းကြိုးစားမယ်ပေါ့နော်အဲ့တော့အားလုံးရဲ့ဒီကူညီပေးမှုပေါ့နော်လာပြီးတော့မှအားပေးမှုတွေလည်းလိုအပ်ပါတယ်လို့ပြီးရင်အမားတို့စီမှာကြတော့ဒီအလူပွဲတွေတော့ကိုယ့်ရဲ့မွေးနေ့ရဲ့အတွက်ထမင်းတွေပါလေပေါ့နော်ထမင်းပူးတွေနဲ့လှူခြင်းနဲ့ဆိုရင်လည်းအမားတို့ကတထောင်နဲ့တောင်လို့အခုဒီဆိုင်မှာစားသလိုပဲထမင်းရောဟင်းရောအရန်ဟင်းရောအကုန်ပါတယ်ပေါ့နော်အဲ့လိုမျိုးအလူပွဲတွေမွေးနေ့ပွဲလေးတွေအတွက်လှူခြင်းနဲ့ဆိုလည်းအမားတို့လုပ်ပေးတယ်အဲ့တော့ဒီဆိုင်လေးကိုလည်းရေရှည်တည်တဲ့အောင်တတ်နိုင်ဆုံးအမားတို့အဲဆက်ပြီးတော့မှာပေါ့နော်စေတနာရှိထားပြီးရက်တည်နိုင်အောင်ကြိုးစားပါမယ်ရှင်ဟုတ်ကဲ့အရင်ဆိုအရင်ထားလိုက်အောင်အခုကစိုင်းဖွင့်တာဆိုတော့အမားတို့တနေ့ကိုကိုဘက်က5000လောက်ကိုပြင်ပြန်စားရတယ်ဘာလို့လဲဆိုတော့စားတဲ့သူတွေကိုအမားတို့ကစင်ပြေစေချင်တယ်ပေါ့နော်ဟင်းဆိုလဲတထောင်ဆိုပေမဲ့အတုံးကြီးကြီးနဲ့ဝဝလင်လင်လေးစားစေချင်တဲ့ရည်ရွယ်ချက်နဲ့အမားတို့ကအဲတစ်ဖက်မှာလဲကိုတက်နိုင်တဲ့ဘက်ကလှူပေးတဲ့ရည်ရွယ်ချက်နဲ့ပေါ့နော်ကိုကလှုပ်ပေးထားတာဖြစ်ပါတယ်အဲ့တော့အဲတက်နိုင်ဆုံးတော့အများကြီးရှေ့ဆက်ပြီးတော့မှကိုလှုပ်ပေးနိုင်သလောက်တော့စေတနာရှိထားပြီးတော့အများကြီးကြိုးစားအောင်ပါပါလို့ဟုတ်ကဲ့ကိုကဒီလိုဆိုင်ရေးဆွေးနွေးမယ်ဆိုတော့ပေါ့နော်ဟုတ်ကဲ့ဒီနေ့ပေါင်းပေးနေရတော့ဒါဘယ်လိုမျိုးပြောလဲတထောင်နဲ့ဆိုတော့အစီအစီပါမလားဒီအယောပိတ်ပါမလားဘောနော်ဒီမျိုးရောဒါမျိုးကြီးကြားခဲ့ရတယ်ဟုတ်စိုက်ဝင်ဝဲနေမှာတကယ်ချင်းနေပိတ်တယ်ဗောနော်သူတို့ကလည်းပဲဟဲ့နေအစီရောပြေလာနေတော်ဘလို့စိတ်ကူးနဲ့လုံးဖြစ်သွားတယ်ဗောဒီကာလမှာတော်တော်များတကယ်ချင်းနေမကောင်လာပြီးတော့မှစားတဲ့ customer လေးကစားမြက်ကိုမြက်ရလားကြိုက်ကောကြိုက်ရလားဒီစီရောပြေရလားဆိုပြီးမေးကြတယ်ဗောနော်အဲ့တော့အဲသူတို့ဒါပေမဲ့တော်တော်များဆိုအားလုံးကလေဒီဖွင့်ပွဲနေ့ကဒီ post လေးကိုမြင်သွားဗောတော်တော် Facebook တို့မှာမြင်သွား
အကုန်လုံးကကြိုးဆိုကြတယ်ဝမ်းတာကြတယ်ပေါ့နော်ဒီလိုမျိုးဆိုင်လေးတွေလည်းမြင်များဖွင့်နိုင်ပါစေလို့လည်းသူတို့ဆူတောင်းပေးကြရတယ်ဆိုတော့အဲ့ဒီ PT လေးနဲ့ညီမတို့ကပျော်ရွှင်ရပါတယ်လို့ဟုတ်ကဲ့ဆာလို့အရင်ကောင်းတယ်เนาะခင်ချီလေးကလည်းပူပူလေးเนาะနောက်ပြီးတော့အန်တီကယူရဲတဲ့ခလေးကလည်းကြိုက်တယ်အညာစာလေးပေါ့เนาะမချက်ဘူးမယမ်းသီးတော့ဟုတ်လားဒါဒီမှာလာလို့အိမ်မှာဆိုလို့ရှိရင်အဲ့လောက်ကြီးတိနော်ဟုတ်လားဒီတပွဲဒီဟာဆိုရင်900ဆိုတော့အန်တီမချက်နိုင်ဘူးเนาะအန်တီကုန်ကြစီကိုအန်တီကအိတ်ရှင်ပါလေလေဟုတ်လားเนาะအဲ့ဒါကြောင့်ကျေးဇူးလက်တင်ပါတယ်เนาะအဲ့ဒါကြောင့်အားလုံးလည်းလာပြီးတော့၃000ရပါလို့เนาะနွေနွေထွေးထွေးနဲ့ဒါဒီကဆိုင်ပဲရှင်ကလည်းနွေနွေထွေးထွေးနေမှာပဲမလိုအောင်เนาะကျေးဇူးတင်ပါတယ်เนาะငံပြားကြီးချက်ကလေးကလည်းမေးရှိရေเนาะဟုတ်ပါပြီအညာပေါ့เนาะဘဲလေးကလည်းပါသေးတယ်ညစ်ကြော်လေးနဲ့ဘဲလေးကလည်းပါသေးတယ်เนาะเนาะခုနှစ်ခါတော့ဈေးကြီးလာတဲ့ဟွာပေါ့เนาะအခေါ်မလဲစားတော့တဲ့ရစီတွေကြားထဲမှာဒီဈေးနဲ့ကျွေးနိုင်တယ်ဆိုတာဒါသူရဲ့မေတ္တာစေတနာမူရင်းပေါ့အဲ့ဒါကြောင့်တကယ်ဂုဏ်ယူပါတယ်သူတို့အစားလည်းကျေးဇူးလက်တင်ပါမတော်နာမည်ကြီးကျင်တာတကူလေးကိုကိုရိုင်ကဒါအကိုတို့ဒီမီဒီယာတွေမေးလို့ညီမဒါအင်တာဗျူးကိုတော်တော်စဉ်းစားဖို့ပုံမဲ့ဆိုညီမတို့က page ကော Facebook TikTok မှာကိုကိုရိုင် try မပြအောင်ထမင်းနေဟင်းနေကိုပဲညီမတို့အဓိကထားပြီးတော့မှဒီလူတွေကိုများများလေးကိုပေါ့နော်ညီမတို့အကူညီပေးခြင်းနဲ့ရည်ရွယ်ချက်အဲလူတွေအဆင်ပြေပြေနဲ့တထောင်နဲ့စားစေခြင်းနဲ့ရည်ရွယ်ချက်နဲ့ညီမတို့ဖွင့်ပေးတာပေါ့နော်အဲ့တော့အားလုံးကလည်းညီမတို့စေတနာလေးကိုနားလဲတဲ့အတွက်ကြောင့်မလို့အခုထိတော့အဲ့လိုမျိုးတော့ပြောသေးဘူးဒါပေမဲ့တော်တော်များများတော့ဝမ်းသာကြတယ်ကြိုးဆိုကြတယ်ပေါ့အဲ့ဒီအတွက်လည်းအရန်ဝမ်းသာပါတယ်ရေရှည်တည်တံ့ဖို့အတွက်ဆိုရင်တော့မြန်တို့ကိုတယောက်တည်းရောင်းရတော့ဒီကူညီပေးရဝင်တဲ့လေပြီးရင်ဒီစားသုံးသူကစတမာတွေရဲ့အားပေးမှုတွေပြီးရင်အကိုတို့လိုအခုလိုမီဒီယာတွေရဲ့ supporting လုပ်မှုတွေအများကြီးလိုအပ်ပါတယ်အခုလိုမျိုးပေါ့နော်တကူတကလာမေးပြရတော့လဲကျေးဇူးအများကြီးတင်ပါတယ်ပြီးရင်ဒီတဲ့ပို့ပြီးတော့ရေရှည်ရက်တည်နိုင်အောင်လို့အားလုံးရဲ့ဒီပေါ့နော်ဒီမြန်တို့ဒီဆိုင်လေးကိုချစ်တဲ့ခင်တဲ့စိတ်လေးနဲ့ပေါ့နော်အားလုံးလက်ကမ်းကြိုဆိုပြီးတော့မှအားလုံးလာပြီးအားပေးကြဖို့လည်းမြန်တို့ဖိတ်ခေါ်ပါတယ်ရှင်မာရွားလေပုံမှန်ဆိုရင်မွေးနေ့တိုင်းမွေးနေ့တိုင်းပေါ့နော်ညီမဟိုဟာလောက်ရှိပြီ9နှစ်10နှစ်လောက်ရှိပြီပေါ့နော်ညီမမွေးနေ့တိုင်းမှာညီမပျော်ပွဲရှင်ွယ်တွေမလုပ်ဖြစ်ဘူးများသောအားဖြင့်မွေးနေ့ရောက်ပြီဆိုရင်ညီမတို့ကချက်မင်းနဲ့ဟင်းနဲ့ပေါ့ဒီဆိုင်မဖွင့်ရင်ကြာအိမ်မှာကိုယ်တိုင်ချက်တယ်အညီမမွေးနေ့ဖြစ်ဖြစ်မိသားစု၄ယောက်စလုံးရဲ့မွေးနေ့မှာဆိုချက်မင်းဟင်းလေးတွေကိုယ်တိုင်ချက်ပြီးတော့မှချက်မင်းချက်ကျော်အဲ့ဒီချက်မင်းဘူးလေးတွေဘူး100စာ200စာပြင်ဆင်ပြီးရင်ညီတို့ဒီမန်းလေးတစ်မြို့လုံးမှာရှိတဲ့လူအပ်တဲ့လူလေးတွေကိုညီတို့လိုက်ပြီးတော့မှလှူပစ်တယ်ပြီးသွားရင်ညီတို့ဟိုးဒီအကြောက်ဆယ်ဘက်တွေရောပေါ့နော်ဒီမျိုးဖျားဘက်တွေလိုအပ်တဲ့နေရာတွေဆိုရင်နှစ်စဉ်နှစ်တိုင်းကိုမြန်တို့လှူပစ်တယ်ပေါ့နော်အဲ့ဒါလွန်ခဲ့တဲ့အရင်လ26ရက်နေ့ကဆိုလည်းမြန်တို့ဒီမန်လေးမှာဆိုလည်းရက်ွက်လေးတွေကိုသွားပြီးတော့မှလှူပစ်တယ်အဲ့တော့ပုံမှန်ကတော့မြန်တို့မိသားစုကအများတဲ့အလူတန်းတွေလုံနေတာပေါ့နော်ဒီတငယ်ချင်းမိတ်ဆွေအတိုင်းဝိုင်းတွေလည်းတည်တယ်အဲ့ပြီးရင်အဲ့ဆိုင်မဖွင့်ငင်ကြရမြန်တို့တွေတငယ်ချင်းတွေတော့မွေးနေ့တွေတခုရှိလို့ထမင်းမှုတွေလူကျင်တာရှိရင်ငါ့ကိုပြောငါကိုယ်တိုင်လှုပ်ပေးမယ်ဆိုပြီးတော့ကိုယ်တိုင်ပင်ပန်းခံပြီးတော့လည်းလှုပ်ပေးပေါ့နော်အဲ့လိုမျိုးလှူရတာအရန်ဝါသနာပါတာအားသာမလို့မမေကိုအကြံပေးရပေါ့နော်မယ်လီမှာဒီလိုဆိုင်ဆိုင်မရှိသေးဘူးပေါ့အဲ့တော့ဖွင့်စင်တယ်အဲ့တော့မမေဖွင့်ဒီလိုကူညီပေးရအောင်ဆိုပြီးတော့မှအဲ့ဒါစိတ်ကူးပြီးတော့မှဒီလိုဆိုင်လေးကိုဖွင့်ပြသွားပါတော့ပုံမှန်ဆိုလည်းညီမတို့အငြင်းလည်းလှူပြပါတယ်ရှင်ရှေးလျှောက်လည်းဒီတက်ပို့ပြီးတော့မှအငြင်းလည်းလှူနိုင်အောင်လို့လည်းစူးစမ်းနေဦးမှာပါလို့ဟုတ်ကဲ့ညီမတို့ရဲ့ဆိုင်လေးကတော့အခုမှဖွင့်ထားတာ3ရက်ပဲရှိသေးရေပေါ့နော်လိမ့်စာလေးကတော့69ဘီလန်းနဲ့100/100ကျားလေးမှာဖွင့်ထားတာပါအဲ့တော့ဆိုင်ကပေါ့နော်ဒီလိုမျိုးတထောင်လန်ဆိုင်လေးတွေကိုလည်းပေါ့နော်မန်လေးမှာမြန်တို့ဖွင့်ပေးခြင်းနဲ့ရည်ရွယ်ချက်ရှိရေပြီးတော့အကိုတို့ဒီ media queen page ကနေတယ်ပေါ့နော်ဟိုတလုံးကအင်တာဗျူးထားတာလေးလည်းတွေ့တော့ညီမမန်လေးမှာ live share လိုက်တဲ့ခါမှာမန်လေးမှာဒီလိုဆိုင်မျိုးတဆိုင်မှမရှိသေးဘူးအဲ့တော့အဲ့ဒီ idea လေးကိုသဘောကျလို့ပေါ့နော်ညီမတို့လည်းဒီထောင်လန်တန်တန်လေးနဲ့အရသာရှိရှိလေးရောင်းပေးခြင်းနဲ့ရည်ရွယ်ချက်ကြောင့်ဖွင့်ပြသွားတာပေါ့နော်အဲ့တော့အခုမှဆိုင်ရဖွင့်တာ3ရက်ပဲရှိသေးတယ်ပြီးတော့မြန်တို့ဒီမိသားစုနဲ့ပဲဖွင့်တာဖြစ်တဲ့အတွက်တခုခုအဆင်မပြေတာလေးတွေလိုအပ်တာလေးတွေရှိသွားခင်အားလုံးကမေတ္တာရှိထားပြီးတော့မှသီးခံထားလဲပေးကြဖို့မြန်တို့ကပြောချင်ပါရဲ့ရှင်